ဆယ်စုနှစ်တခုနေပါကြောင်တင်ခံပြီးနေရာရုပ်ချင်းမီယူခဲ့ကြတဲ့လက်ဘရောင်းအောင်ကျင်းနီစီမံကိန်းကမြေသိမ်းခံတောင်သူတွေနေရာရုပ်ချင်းကိုလက်ခံဖို့သဘောတူလိုက်တဲ့ဆိုတာဟာမဟုတ်မမှန်ပဲရော်ဂျေးယူလိုက်တဲ့ဒေသခံတောင်သူအနည်းငယ်သာရှိတယ်လို့ပြောဆိုပါရစေ။စကိုင်းတိုင်းဒေသကြီးစလင်းကြီးမြို့နယ်လက်ဘရောင်းအောင်ကျင်းနီစီမံကိန်းအကောင့်ထဲပို့ဖို့မြေသိမ်းခံရပြီးနှစ်ကာလအတော်ကြ
ဂျီရင်းသတင်းမီဒီယာတွေကိုပြောဆိုခဲ့တဲ့အပေါ်တောင်သူတွေကတုံ့ပြန်ခဲ့ကြတာပါကျွန်တော်တို့ကတော့အမေစုစင်ရင်ကအတိုင်းပဲကာလပေါက်သိနေအညီဒါပေးနိုင်မှလည်းယူမအောင်မပေးနိုင်ရင်လုံးဝမယူဘူးကိုယ့်လူကိုယ်လို့ကိုယ်ဝင်ကိုထမ်းမယ်ဘာကြောင့်ဆိုတော့ကာလပေါက်သိမှာခုဒေတာလိုက်ဒေကမှာတိတ်နေအနေဆုံးရှိတယ်ခု၁၀ရက်ရွာမှာရှင်းပြောင်းမနေတဲ့နေရာတွေအထက်လူကြီးတွေစီမင်းလူကြီးတွေလွှတ်တော်တွေကိုယ်စားလှယ်တွေလိုက်ပြီးခွင့်စင်ပြီးတော့ဝယ်နေကြတာဒေကတိတ်900အနေဆုံး900ပေးပြီးတော့ဩနေကြတယ်တပုံးကြီးအဲ့ဒါနဲ့ဆိုင်ကျွန်တော်တို့ကဘလို့မှမထုံနိုင်ဘူးဒီ18တိတ်17တိတ်နေရတော့ဒီ18တိတ်တော့ထုံမှဆိုလို့ရှင်ထောက်ခွင့်ဝယ်သေးတရားအကြောင်းကိုမရှိဘူးလက်ဗရောင်းတောင်ကျင်းဤစီမံကိန်းကိုဝမ်ပေါင်းကုမ္ပဏီကစတင်အကောင့်ထည့်ဖို့ချိန်မှာဒေသခံပြည်သူများကန့်ကွက်ဆန္ဒပြမှုတွေဖြစ်ပေါ်ခဲ့ပြီးအကြမ်းဖက်ဖြိုခွင်းခဲ့တာကြောင့်ဒဏ်ရာရရှိခဲ့တာတွေရှိခဲ့သလိုတန်ဃာတော်တွေကိုမီးလောင်ဘုံးတွေနဲ့ဖြိုခွင်းခဲ့တာကြောင့်တန်ဃာတော်အများအပြားပြင်းပြင်းထန်ထန်ဒဏ်ရာတွေရရှိခဲ့ပါတယ်ဒေသခံတွေကထုံထုံတိုက်ပွဲဆင်နွှဲပြီးစီမံကိန်းကိုဆန္ဒပြခဲ့တာကြောင့်ဒေသခံဒေါ်ခင်ဝင်းသေဆုံးခဲ့ရပါတယ်စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့မှစီမံသားရဲဝန်ကြီးဦးမြင့်ကြည်ကတော့တောင်သူတွေနဲ့အချင်းချင်းညီနိုင်မှုတွေလုပ်နေရပြီးကုမ္ပဏီကပေးတဲ့ဈေးကိုလက်ခံသူတွေရောကြေးထုတ်ပေးနေတယ်လို့ဆိုပါတယ်မယူတဲ့လူကတော့ဘလောက်ပေးပေးမယူဘူးเนาะဟိုလိုပြောမယ်ဆိုရင်စကြတဲ့ဒီကိစ္စတွေညီနိုင်ဆောင်ရွက်လာတာတွေပဲเนาะဟိုသူတို့အားလုံးကနေပြီးတော့လူရာခိုင်နှုန်းဆိုတာပြောတချို့လည်းလောဘကြီးတာပေါ့ဟုတ်လားကာလာပေါင်သေးရဲ့ဘာရဲ့တောင်းတာတွေရှိတယ်လေတော့မရနိုင်တာတွေတောင်းတယ်လေဒါတွေကြတော့ကုမ္ပဏီကပေးလို့မရတာဘယ်လိုလုပ်ပေးမှာတော့စီမံငွေကြီးဖြစ်တဲ့ကံမှာမြေယာရောက်ကြီးဆိုတာမြေယာပေါင်းဟိုလာဟိုအားလုံးပေါ်မှာမူတည်ပေးရတာလေဒီလူတည်းတစ်မျိုးခလူတစ်မျိုးပေးလို့မရတာကာလာပေါင်းသေးဆိုတာသူတို့လိုချင်တာကိုပြောတာကိုကာလာပေါင်းသေးပေးချေတယ်ဆိုတာတိန်းတော့ကကွန်မြူနတီတိန်းတော့ကာလာရဲ့အခြေအနေရပေါင်းသေးကိုတခါတည်းဆုံးဖြတ်ပေးခဲ့ကြပြီခါလေ2013ခုနှစ်မှာအစိုးရဟာပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါက်အောင်ဆန်းစုကြည်ဦးဆောင်တဲ့စုံစမ်းစစ်ဆေးကော်မရှင်ကိုဖွဲ့စည်းပေးခဲ့ပါတယ်အဲ့ဒီကော်မရှင်ကအချက်95ချက်ပါတဲ့အစီရင်ခံစာတစ်ခုကိုထုတ်ပြန်ခဲ့ပြီးအဲ့ဒီအစီရင်ခံစာမှာနေရာရောကြေးတွေကိုကာလပေါက်ဈေးအတိုင်းပေးရောတင်တယ်လို့အကြံပြုထားခဲ့ပါတယ်။အဲ့ဒီအစီရင်ခံစာထုတ်ပြန်တဲ့အချိန်ကလက်ဗရောင်းတောင်အနီးဝန်းကျင်မှာနေအီသွေးပေါ်မူတည်ပြီးနေတေကကို9သိန်း8သိန်းဝန်းကျင်မှာအစအမျိုးမျိုးရှိနေခဲ့တယ်လို့ဒေသခံတွေအဆိုအရသိရပါတယ်။ဂျင်းနီစီမံကိန်းလုတ်ကင်ခွင့်ရဝမ်ပေါင်းကုမ္ပဏီဟာစီမံကိန်းစတင်ချိန်ကပေးခဲ့တဲ့နေတေက18သိန်းချက်ကိုနေရာရောကြီးနဲ့ထောက်ပံ့ကြီးအနေနဲ့ပေးနေတာဖြစ်ပါတယ်။ဝမ်ပေါင်းကုမ္ပဏီကပေးတဲ့နေရာရောကြီးနဲ့ထောက်ပံ့ကြီးတေက18သိန်းကိုမယူဘဲနေကြသူတောင်သူတွေရှိနေသလိုပဲတစ်ဖက်မှာလည်းနှစ်ပေါင်းကြာအောင်မယူခဲ့ကြပေမဲ့ဒီကနေ့အချိန်မှာတော့လက်လျှော့လိုက်ပြီးယူလိုက်တဲ့တောင်သူတွေလည်းရှိနေပြီးပြီးခဲ့တဲ့၄ရက်အတွင်းနေရာရောကြီးယူသူ30လောက်ရှိတယ်လို့သိရပါတယ်။အဲအဲ့တော့ကတော့ဒါနေရာရောကြီးနဲတယ်ဆိုပြီးတော့ကျတော့ကန့်ကွက်ခဲ့တာပေါ့။အခုဒီအခုနောက်ပိုင်းကျတော့ဒီဟာမြေယာရောကျေးရလဲဒါတို့ဒီအစိုးရအဖွဲ့တွေနဲ့ရောကုမ္ပဏီကဒီဟာရရှိတဲ့နေရောကိုတို့ဒါဇက်တိုက်ဆွေးနွေးလာလိုက်တဲ့အခါကျတော့ဒီအစိုးရအဖွဲ့အနေနဲ့ကလည်းကုမ္ပဏီအနေနဲ့ကလည်းဒီဟာတွေထက်ပူမပြေနိုင်တော့ဘူးဒီ95ချက်တက်ပူပေးလို့မရတော့ဘူးဒါအစိုးရအဖွဲ့အနေနဲ့ကလည်းဒီထက်ပူပြေနိုင်ဖို့ရမရတော့ဘူးဆိုတော့လည်းကိုတို့ဒီဟာပြီးတော့ဒီဟာလို့ဒါဒီဒေတာကန်နေမထုတ်သေးတဲ့တောင်သူတွေကလည်းဒါစာဝင်နေခက်ခက်လေးတွေလည်းဖြစ်လာတာနဲ့ဒါထောက်ကြတော့မယ်ဆိုပြီးတော့ဆုံးဖြတ်ချက်ချပြီးတော့ဒီ65ချက်နဲ့ထုတ်လိုက်ကြတာပေါ့လက်ဗရောင်းတောင်ချင်းဒီစီမံကိန်းဟာမြေဧကပေါင်း 8,800 ကျော်ပေါ်မှာ2012ခုနှစ်ကစတင်ပြီးနှစ်ပေါင်း30နဲ့၅နှစ်တကြိမ်တက်တန်းတိုးခွင့်3ခါရှိတဲ့မြမစီဝါရေးကော်ပိုရေးရှင်း MEC နဲ့တေးဦးဝမ်ပေါင်းကုမ္ပဏီတို့ရဲ့နိုင်ငံတော်နဲ့အကျိုးတူအကောင့်ထည့်ဖော်ခဲ့တဲ့စီမံကိန်းဖြစ်ပါတယ်စီမံကိန်းကြောင့်ရွာပေါင်း26ရွာမှာဂျာနဲ့ချီတဲ့ဒေသခံတို့ရဲ့ဇက်ပြိုးမြေဧကပေါင်း6000ကျော်သိမ်းဆည်းခံခဲ့ရပါတယ်ခင်ဗျာ။